နောက်တစ်ခုကတော့ကျွန်တော်တို့ဒီ owner app ကနေပြီးတော့မှကျွန်တော်ပေါက်သီးထည့်ပြီးတော့မှအယောစားရှင်းရမယ့်ပုံစံတွေကိုပြပေးပါမယ်။ကျွန်တော်ပေါက်သီးထည့်မယ်ဆိုရင်ဒီမှာအလံပုံလေးရှိပါတယ်နော်။ဒီမှာ token ဆိုတာလေးရှိပါတယ်။ဒါလေးကိုတစ်ချက်နှိပ်မယ်။ပြီးလို့ကျွန်တော်ကဘယ်အတွက်ထည့်မှာလဲ 2D လား 2D တက်လာပါနော်။ 2D ဆို 2D ရေးပြရမယ် 3D ဆို 3D ရေးပြရမယ်နော်။2D မှာဆိုလို့ရှိရင်ကျွန်တော်ကဘယ်နေ့ရက်ဆက်တက်လဲပေါ့နော်ကျွန်တော်ကဒါဒီနေ့ရက်ဆက်ကိုဓာတ်ဖော်ပေးတာပြီးတော့ဘာမှရွေးတရားမလုပ်ဘူးလောရှိရတော့ကျွန်တော်ကညနေပိုင်းထည့်မှာဖြစ်တဲ့ကြောင့်ညနေပိုင်းကိုရွေးပေးလိုက်မယ်ပြီးရင်ကျွန်တော်ဒီနေရာမှာကျွန်တော်တို့ထည့်ကျင်တဲ့ပေါက်သီးကိုကျွန်တော်ဒီမှာထည့်လိုက်ပါမယ်နော်ဒီမှာ303ဆိုပြီးထည့်လိုက်ပါမယ်ဒါဆိုရင်ကျွန်တော်ပေါက်သီးထည့်ပြီးသားရပါတော့ပေါက်သီးထည့်ပြီတကယ်လို့ကိုထည့်ထားတဲ့ပေါက်သီးကိုပြန်ဖြတ်ကျင်တယ်ဆို delete ဆိုတာနှိပ်ပြီးဖြတ်လို့ရတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကထည့်လိုက်တဲ့ကျွန်တော်တို့ကပေါက်သီးပေါ့နော်ပေါက်သီးကိုကျွန်တော်တို့ဒီ Android မှာလည်းကျွန်တော်တွားပြီးပေါ်ပါမယ်ကျွန်တော်ဘယ်မှာတွားပေါ်မလဲဆိုရင်ကျွန်တော်ပြင်ဆင်ထဲမှာရှိတယ်ကျွန်တော် 2D ပေါက်သီးထည့်နေမှာတွားပြီးတော့ပေါ်နေမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီကနေပြီးတော့မှကျွန်တော်တို့ဖြတ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကွန်ပျူတာမှာတစ်ခါတည်းတက်ပြတ်သွားမှာဖြစ်ပါတယ်တကယ်လို့ token ကိုဒီကနေထည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ကမနက်ပိုင်းထည့်မှာလားညနေပိုင်းထည့်မှာလားရွေးပြီးတော့မှ token ကိုကျွန်တော်ကဒီ Android ကနေပြီးတော့မှ owner app ကနေပြီးတော့ထည့်လို့ရပါတယ်เนาะဒီမှာဆိုကျွန်တော်ထည့်လိုက်ပါပြီထည့်လိုက်တဲ့အတိုင်းပဲကျွန်တော်တို့ PC app မှာလည်းလာပြီးတော့ပေါ်နေမှာဖြစ်ပါတယ်เนาะဒါကတော့ကျွန်တော်တို့ကowner app ကနေပြီးတော့မှပေါက်သီးထည့်ရတဲ့ပုံစံကိုပြပြရဖြစ်ပါတယ်เนาะပေါက်သီးထည့်ပြီးသွားလို့ရှိရင်တော့ကျွန်တော်အယောစားစင်းတွေကိုတစ်ချက်ကြည့်အောင်ပါเนาะအဲ့တော့ဒီနေရာမှာပေါက်သီးထည့်တာကကျွန်တော်တို့က agent နဲ့ကျွန်တော်တို့ commission app တွေကထည့်လို့မရပါဘူးကျွန်တော်တို့ owner app ကနေပဲကျွန်တော်ထည့်လို့ရဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ရောစားစင်းကြည့်မယ်ဆိုရင်ကျွန်တော်ဒီမှာဆိုရင်ကျွန်တော်ဒီမှာစင်းကျုပ်ဆိုတာလေးရှိပါတယ်ကျွန်တော် ledger ပုံစံလေးနဲ့ပေါ့နော်ကဏ္ဍပေါင်းဆက်လေးနဲ့ရှိပါတယ်အဲ့မှာကျွန်တော်တို့က 2D စင်းကျုပ်ကြည့်မှာ 3D စင်းကျုပ်ကြည့်မှာလားပေါ့နော်အဲ့တော့ဒီမှာ 2D မှာဆိုရင်တော့ကျွန်တော်ကဒီမှာကိုကဘယ်ချိန်ကိုကြည့်ကျင်တာလဲပေါ့နော်ကိုကြည့်ကျင်တဲ့ချိန်ကိုရွေးလို့ရတယ်ကျွန်တော် 2D မှာဆိုလို့ရှိရင်တော့ကျွန်တော်ကတပတ်စာလားဒီနေ့တွက်လားမနေ့ပြန်တပတ်စာတွက်လားကျွန်တော်ရွေးလို့ရမှာเนาะဒီနေ့တွက်ဆိုလို့ရှိရင်တော့ကျွန်တော်ကဒီနေ့ရက်စွဲကိုပဲသူက auto ရွေးပြထားဖြစ်တယ်ပြီးလို့ရှိရင် okay လေးနေလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့စောစောက user ပေါ့နော် user ဆိုတာ direct ထိုးသားစင်းပြဖြစ်ပါတယ်နော်direct ထိုးသားစင်းမှာဆိုရင် तू ကထိုးကြည့်ရဘလောက် corner ပြီးဘလောက်ကျန်တယ်ပေါက်တီးရဘလောက်ဟုတ်ပေါက်တယ်ပေါက်တီးငွေဘလောက်ရတယ်သူ့ကိုကျွန်တော်ကဘလောက်ပေးရမလဲသူ့စီကဘလောက်ရမလဲပြပြဖြစ်ပါတယ်နော်ဒါဆိုလို့ရှိရင်တော့သူ့စီကကျွန်တော်ရမှာဖြစ်ပါတယ်နော်ကျွန်တော်က तू က minus မပါတဲ့ခါကျတော့သူ့စီကနေကျွန်တော်ရမှာဖြစ်ပါတယ်နော်အောက်မှာလဲဇော်ကြီးရဲ့စင်းရလဲအတူတူပါပဲကျွန်တော်ကသူ့ရဲ့ထိုးကြရဘလောက်ကော်နိုဘီရဘလောက်အဲ့မှာပေါက်တီးရဘလောက်ဟုတ်ပါတယ်ပေါက်တီးငွေရဘလောက်ပါဆိုပြပေးတယ်ပေါက်တီးငွေဒီကျွန်တော်ထိုးကြည့်တဲ့ကျွန်တော်နဲနေတဲ့အတွက်ကြောင့်မို့ကျွန်တော်ကသူ့စီကနေပြီးတော့မှကျွန်တော်က9500နဲ့မှ230ကျုပ်စီရမှာဖြစ်ပါတယ်နော်တကယ်လို့ဒီစင်းကိုသေးစိတ်ပြန်ကြည့်ချင်တယ်ဆိုရင်ကျွန်တော်ကဒီစင်းကိုတစ်ချက်ထောက်လိုက်ပါနော်တစ်ချက်ထောက်လိုက်လို့ရှိရင်ကျွန်တော်ဒီမှာကျွန်တော်တို့ခဏဆောင်လိုက်မယ်ဆိုရင်ကျွန်တော်ဒီလိုမျိုးပုံလေးနဲ့ပေါ်လာမယ်နော်ဒါဆိုလို့ရှိရင်သူတို့ကိုကျွန်တော်ကဒီမှာဒီစင်းလေးကို copy ယူပြီးတော့မှကျွန်တော်တို့ရဲ့ Viber သုံး message နေပြီးတော့မှကျွန်တော်ဒီစင်းလေးကိုပို့လို့ရသလိုတကယ်လို့ပုံလေးနဲ့ပို့ချင်တယ်ဆိုလို့ရှိရင်ဒီမှာပုံလေးပေါ့နော်ဒီပုံ icon လေးကိုနှိပ်ပြီးတော့မှကျွန်တော်ကကိုပို့ချင်တဲ့သူကိုပေါ့နော်ဒါဆို copy တာဆိုတာပုံလေးကိုပြီးတော့မှကိုပို့ချင်တဲ့သူကိုကျွန်တော် Telegram ပဲဖြစ် Viber နဲ့ဖြစ် paste လုပ်ပြီးတော့မှကျွန်တော်တို့ကအခုလိုမျိုးလေးပို့လိုက်လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ပို့လိုက်တဲ့ပုံတိုင်းလေးကျွန်တော်တို့အစင်းတိုင်းလေးပဲသူကပုံလေးနဲ့ပြပြီးမှဖြစ်ပါတယ်နော်ဒါတော့ကျွန်တော်တို့ကအခုဒီပေါ့နော်စင်းချုပ်ကိုကျွန်တော်ကြည့်ရတဲ့ပုံဖြစ်ပါတယ်တကယ်လို့ဒီနေရာနေပြီးတော့မှထိုးသားစင်းတွေကိုကျွန်တော်ကရွေးကြည့်လို့လည်းရတယ်ဒါမှမဟုတ်လည်းကျွန်တော်တို့ကဒီလိုမျိုးပေါ့နော်ဘယ်ညာလေးကိုရွေးပြီးတော့မှရွေးကြည့်မယ်ဆိုလည်းရမှာဖြစ်ပါတယ်နော်ဒါကတော့ကျွန်တော်တို့ဒါရဲ့ထိုးသားစင်းကြည့်ရဖြစ်ပါတယ် agent မှာဆိုလို့ရှိရင်တူတူပါပဲ agent မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဘယ် agent ကတော့agent ပေါ့နော် agent ရဲ့တူတယ်ဘောင်းသူ့ရဲ့ထူးကြီးကဘယ်လောက်ရှိတယ်corner ပြီးဘယ်လောက်ပေါက်တီးရဘယ်လောက်ပါတယ်ဆိုရင်ဒီမှာသူ့ကိုဘယ်လောက်ပေးရမလဲဘယ်လောက်ရမလဲဒါဆိုရင်တော့ကျွန်တော် minus မပါတဲ့ခါကျတော့တိုင်ရနေကြမှာပေါ့နော်အောက်မှာလည်းသူ့ရဲ့တူတယ်ဘောင်းလေးပြပေးထားပါတယ်ဒါကတော့ကျွန်တော် user မှာဆိုရင်သူကနှစ်ခုရှိတယ်ပေါ့နော်အကောင့်နှစ်ခုရှိရဒီနှစ်ခုရဲ့တူတယ်ဘောင်းလေးကိုစင်းချုပ်လေးကိုအောက်မှာပြပေးထားဖြစ်ပါတယ်နော်ဒီနှစ်ဆောင်လုံးရဲ့တူတယ်ဘောင်းလေးကိုစင်းဘောင်းလေးကိုသူပြပေးထားတာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်ကဒါတူတယ်ကတော့ကျွန်တော်တို့3သိန်းနဲ့မှ9000နဲ့မှ420ကျွန်တော်မြတ်တယ်ပေါ့နော်ဒီစင်းပေါ့နော် agent မှာဆိုရင်တူတူပါပဲဒါတော့ agent ကတစ်ခုတည်းဖြစ်တဲ့ခါကျတော့ဒီစင်းကိုပဲသူပြပေးနေဖြစ်ပါတယ်နော်ဒီ admin ကကျတော့ဗာလဲဆိုတော့ဒီ admin ကကျတော့ကျွန်တော်တို့ကဒီအကုန်လုံးပေါ့နော် user တွေ agent တွေထိုးသမျှcommission တွေတင်းသမျှစင်းတွေအားလုံးပေါင်းပြီးတော့ဒါ agentကျွန်တော်တို့က admin ရဲ့အချုပ်ဖြစ်ပါတယ်เนาะဒါဆိုရင်ကိုယ့်ရဲ့ဒီနေ့ကတော့ကျွန်တော်မနက်ပိုင်းပလက်ပြအတွက်ကြောင့်မို့4သိန်းကျော်မြတ်တယ်ပေါ့နော်ဒီအောက်မှာဆိုလို့ရှိရင်ကျွန်တော်ကတကယ်လို့ပေါ့နော်မနက်နဲ့ညနေ2ဆောင်ပေါ်တယ်ဆိုရင်တော့ဒီမှာ2ဆောင်ပြပေးနေမှာဖြစ်ပါတယ်เนาะဒီနေ့မှာကျွန်တော်မနက်စင်းကြည့်မှာလားညနေစင်းကြည့်မှာဆိုပြီးတည်တံ့ရွေးကြည့်လို့ရတယ်ဒါမှမဟုတ်ကျွန်တော်ကမဟုတ်ဘူးကျွန်တော် all ကြည့်မယ်ဆိုလို့ရှိရင်ရရပါတော့အဲ့တော့ all ထားလိုက်မယ်ဆိုရင်တော့ကျွန်တော်ကမနက်ပိုင်းမှာထိုးတဲ့စီးရင်နဲ့ညနေပိုင်းမှာထိုးတဲ့စီးရင်အရှုံးမြတ်တွေကိုသူကပေါင်းပြီးတော့မှအောက်မှာတိုတယ်ပေါင်းလေးအရှုံးမြတ်ဘယ်လောက်ရှိရဆိုပြမှာဖြစ်ပါတယ်တကယ်လို့ကိုကမနက်ပိုင်းမှာရှုံးနေရညနေပိုင်းမှာမြတ်နေရဆိုရင်ကျွန်တော်အမြတ်ကနေပြီးအရှုံးလုပ်ပြီးမှဒီအောက်မှာသူ့ရဲ့တရက်တာအရှုံးမြတ်ကိုဒီမှာအောက်မှာပြပေးနေမှာဖြစ်ပါတယ်เนาะအဲ့တော့ဒီစင်းကိုကျွန်တော်ကလည်းဒါကတော့ကျွန်တော် admin ရဲ့admin ကနေကြည့်ရမယ်စင်းဖြစ်ပါတယ်เนาะကျွန်တော်တို့ Android ကနေကြည့်မယ်ဆိုလို့ရှိရင်တူပါပဲ Android တွေက2D တွေဝင်ပြီးလို့ရှိရင်ကျွန်တော်တို့စင်းတွေကိုတွားကြည့်လိုက်မယ်ဆိုလို့ရှိရင်စောစောက user အတွက်လားuser စင်းကြည့်မှာလားဒါမှမဟုတ်ကျွန်တော်တို့က agent စင်းကြည့်မှာလားဒါမှမဟုတ်လည်းကျွန်တော်တို့ကအချုပ်ကြည့်မှာလားကိုယ့်ရဲ့အချုပ်ကြည့်မှာလားဆိုပြီးတော့ကျွန်တော်ရွေးချယ်ပြီးကြည့်လို့ရတယ်ဒါကလည်းကျွန်တော်တို့စောစောကပြထားတဲ့ဒီ admin မှာဒီ PCM မှာပြထားတဲ့ပုံစံတိုင်းပဲစင်းတွေကိုကျွန်တော်ကြည့်လို့ရဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်အခုအသေးစိတ်ကြည့်နေတဲ့စင်းကိုတစ်ချက်လက်ကလေးနဲ့နှိပ်လိုက်မယ်ဆိုလို့ရှိရင်အခုလိုမျိုးလေးကျွန်တော်တို့အသေးစိတ်အချက်လေးပြနေမှာဖြစ်ပါတယ်ဒီမှာဆိုရင်တော့ကျွန်တော်တို့မနက်ပိုင်းအတွက်ပေါက်တီးဘလောက်ပါတယ်ညနေပိုင်းပေါက်တီးဘယ်နံပါတ်ပါတယ်ပေါ့နော်ဘယ်လောက်ဖို့အရှုံးမြတ်ရှိရဆိုတော့သူကအသေးစိတ်လေးပြမှာဖြစ်ပါတယ်เนาะဒါ agent 1ရဲ့စင်းဖြစ်ပါတယ်เนาะ
ဒီမှာဆိုလို့ရှိရင်တော့ तू ကဒီနေ့လေးစင်းလေးတွေကပေါ့နော်များတဲ့အတွက်ကြောင့်မို့ तू ကဘယ်ညာလေးဆွဲပြီးတော့မှကြည့်ပေးမှရပါမယ်နော်ဒီမှာဆိုရင်ဒါဘယ်ညာလေးဆွဲပြီးတော့ကြည့်ပြရမှာဖြစ်ပါတယ်နော်ဒါဆိုလို့ရှိရင်သူ့ရဲ့ဒါစင်းသေးသေးဖြစ်ပါတယ်ဒီစင်းကိုလည်းကျွန်တော်ကအခုလိုမျိုးလေးနှိပ်ပြီးတော့မှ Viber နေပို့မလား Telegram နေပို့မလားကိုကြိုက်တဲ့အနေပို့လို့ရတယ်ဒါမှမဟုတ်စာသားအနေနဲ့ပို့ချင်တယ်ဆိုလို့ရှိရင်ဒီ icon လေးကို copy ယူပြီးနှိပ်ပြီးတော့တစ်ချက်နှိပ်ပြီးတော့မှစာသားအနေနဲ့ပို့မယ်ဆိုလည်းပို့လို့ရပါတယ်နော်ဒါတော့ကျွန်တော်တို့ကဒါ agent sorry owner app ကနေပြီးတော့မှကျွန်တော်ကတရက်စာစင်းချုပ်ကိုကြည့်ရဖြစ်ပါတယ်တကယ်လို့တပတ်စာစင်းချုပ်ကြည့်မယ်ဆိုရင်တော့ဒီမှာတပတ်ကိုရွေးပြလိုက်ပါတော့ရွေးပြီးလို့ရှိရင်ကျွန်တော်ကဒီမှာရက်စွဲလေးရှိပါတယ်ရက်စွဲလေးကိုနှိပ်လိုက်ဘယ်နေ့ကနေမှကျွန်တော်ကတရက်နေ့ကနေပြီးတော့မှကျွန်တော် okay ပေးလိုက်ပါတော့တရက်နေ့ကနေပြီးတော့မှကျွန်တော်တို့ထပ်ပြီးတော့မှကျွန်တော်ဘယ်နေ့ထိလဲ12ရက်နေ့ဆို14ရက်နေ့ပေါ့နော်15ရက်ဆို15ရက်နေ့ကြည့်နေဆိုရင်ကိုကြည့်ကျင်တဲ့ကျွန်တော်1ရက်နေ့ကနေ14ရက်နေ့ထိစင်းကိုသူကအချုပ်အနေနဲ့တွက်ပြပြီးဖြစ်ပါတော့အဲ့ agent ကလည်းသူ့ရဲ့တပတ်စာစင်းချုပ်ကိုကြည့်လို့ရသလို user ရဲ့စင်းချုပ်ကိုလည်းတပတ်စာကြည့်လို့ရပါတယ်အဲ့တော့ admin မှာဆိုလို့ရှိရင် admin ရဲ့ကိုယ့်ရဲ့အချုပ်စင်းကိုလည်းကျွန်တော်တပတ်စာအနေနဲ့ပြန်ပြီးတော့မှကြည့်လို့ရမှာဖြစ်ပါတယ်ဒါဆိုရင်တော့မနက်ကောညနေရောတပတ်စာပေါ့နော်ကျွန်တော်တို့ရွေးထားတဲ့1ရက်နေ့ကနေပြီးတော့မှ14ရက်နေ့ထိall စင်းတွေကိုသူကဒီမှာပြပေးနေမှာဖြစ်ပါတယ်နော်အဲ့ဒီတိုင်းပဲကျွန်တော်တို့ကကွန်ပျူတာမှာဆိုလို့ရှိရင်ကျွန်တော်တပတ်ကိုရွေးမယ်ပြီးလို့ရှိရင်ကိုကဘယ်နေ့ဘယ်ရက်ကနေကြည့်နေတာလဲပေါ့တရက်နေ့ကနေပြီးတော့မှကျွန်တော်တို့ဒီမှာ14ရက်နေ့ထိကြည့်မယ်14ရက်နေ့ကိုရွေးပေးလိုက်ပြီးရင်ကျွန်တော်တို့ဒီမှာ okay လေးပေးလိုက်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့တရက်နေ့ကနေ14ရက်နေ့ထိစင်းတွေကိုဒီမှာအချုပ်အနေနဲ့သူကပြပေးမှာဖြစ်ပါတယ်နော်ဒါကတော့ကျွန်တော်တို့ကဒီ owner account ကနေပြီးတော့မှကိုစီရရှိတဲ့ဒီအစင်းချုပ်တွေကိုကျွန်တော်ကြည့်ရတဲ့ပုံစံဖြစ်ပါတယ်နော်ကြည့်မယ်ဆိုလို့ရှိရင်တူပါပဲเนาะဘာမှတော့တိတ်တော့မကွာဘူး agent ကနေဆိုလို့ရှိရင် तू ကတရက်စာစင်းကြည့်မလားတပတ်စာစင်းကြည့်မလားစသဖြင့်ရွေးကြည့်လို့ရတယ်အဲ့တရက်စာဆိုလို့ရှိရင်သူ့ရဲ့အောက်ကသူဓာတ်ရိုက်တင်ထားတဲ့ထိုးသားစင်းအပြင်ကိုမှကျွန်တော်တို့သူ့ရဲ့အောက်က commission စင်းတွေကိုလည်းကျွန်တော်ကြည့်လို့ရမယ်ပြီးလို့ရှိရင်ကျွန်တော်တို့သူ့ဓာတ်ရိုက်တင်ထားထိုးသားစင်းချုပ်ကိုလည်းကြည့်လို့ရမယ်ဒါကတော့ကျွန်တော်တို့ကိုဓာတ်ရိုက်တင်ထားထိုးသားစင်းနဲ့ commission နှစ်ခုလုံးရဲ့စင်းချုပ်ကိုလည်းကြည့်လို့ရဖြစ်ပါတယ်ဒါလည်းကျွန်တော်တို့စောစောပြထားတဲ့အတိုင်းပဲကိုအသေးသေးစင်းချက်လက်ကို click နှစ်ချက်နေပြီးတော့မှကျွန်တော်တို့ကြည့်မယ်ဆိုပုံလေးအနေနဲ့ထွက်လာမှာဖြစ်ပါတယ်เนาะဒါလည်းကျွန်တော်တို့ဒါ agent back ကနေပြီးတော့မှကြည့်ရဖြစ်ပါတယ်เนาะဒီမှာလည်းကျွန်တော်တို့ကဒီကျွန်တော် Android မှာလည်းတူတူပါပဲကျွန်တော် Android မှာလည်းကျွန်တော်ကကျွန်တော် agent စင်းကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာတွားပြီးတော့စင်းထဲမှာတွားပြီးတော့မှကြည့်လို့ရပါတယ်เนาะအဲ့တော့ဒါလည်းကျွန်တော်တို့စောစောကကျွန်တော်တို့အုံနာမှာကြည့်ရတဲ့ပုံစံတိုင်းပဲအတူတူဖြစ်တာကြောင့်ဒါတော့ကျွန်တော်အသေးစိတ်ဆက်ပြီးတော့မှမရှင်းပြတော့ဘူးเนาะဒါတော့မိမိစင်းဒါကတော့တပတ်စာကြည့်တဲ့စင်းဖြစ်ပါတယ်เนาะအဲ့တော့ user မှာဆိုလို့ရှိရင်လည်းအတူတူပါပဲ user တော့ကျွန်တော်တို့က PC app မရှိတဲ့အတွက်ကြောင့်မို့ကျွန်တော်က PC app နဲ့တော့ပြပြီးလို့မရဘူးပေါ့เนาะကျွန်တော်တို့ဒီသူ့ရဲ့ account ထဲမှာပဲဝင်Android ကဒီဖုန်းဆော်ဝဲမှာဝင်ပြီးတော့မှကြည့်လို့ရမယ်เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ဒါ user ရဲ့ကျွန်တော်တို့သူ့မှာရှိတဲ့ထိုးသားရဲ့စင်းတွေဖြစ်ပါတယ်ဒါတော့သူ့ရဲ့စင်းဖြစ်ပါတယ်သူ့ရဲ့စင်းအရှုံးမြတ်စင်းကိုကြည့်ရဖြစ်ပါတယ်ဒီမှာလည်းသူကတပတ်စာကြည့်မလားတရက်စာကြည့်မလားဆိုပြီးတော့မှရွေးပြီးတော့မှကြည့်လို့ရမှာဖြစ်ပါတယ်เนาะဒါကတော့ကျွန်တော်တို့ကဒီ2တွေမှာပေါက်သီးထည့်ပြီးတော့မှကျွန်တော်တို့တရက်စာတပတ်စာစင်းတွေမနေ့ညနေစင်းတွေကိုကျွန်တော်စင်းစုပ်တွေရွေးပြီးတော့မှကြည့်ရတဲ့ပုံစံဖြစ်ပါတယ်เนาะ